အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Datedif Media YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့လုပ်ပြသွားမယ့်ဟာကတော့ Datedif Function ကိုတုံးပြီးတော့ဝန်ထမ်းတွေရဲ့လုပ်တဲ့တွက်နည်းအသက်တွက်နည်းပေါ့အဲဒါလေးကိုဘယ်လိုလုပ်ရလဲဆိုတာရှင်းပြပေးတော့မှာဖြစ်ပါတယ်တွက်နည်းကတော့2မျိုးရှိပါတယ်ဒီမှာက Datedif Function တုံးလို့ရတယ်ပုံမှန်တွက်နည်းရှိတာပေါ့နော်အခုပထမဆုံးလုပ်ပြမှာကဒါက Datedif Function ကိုတုံးပြီးတော့ပြုတ်သွားပြီးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့လုတ်တက်ဆိုတာကနေတိုင်းတူရတာဖြစ်တော့နေဆွဲကိုအမြဲတမ်း up to date ဖြစ်နေဖို့function လေးကိုသုံးပါမယ်။ဒါကတော့ today function ပေါ့။ today ရိုက်ပြီးရင်ကိုယ်စားကိုပေးလိုက်ရင် today function ရပါပြီ။အနာခေါက်လိုက်ရင်ဒီနေ့ရက်ဆွဲ19ရက်8လ2021ကိုရရှိမှာပါ။ပထမဆုံးတွက်နည်းတစ်ခုဖြစ်တဲ့ Datedif function နဲ့တွက်နည်းဖြစ်ပါမယ်။ကျွန်တော်တို့ Datedif function ကိုပထမဆုံး formula နဲ့တွက်လို့ရှိရင်ညီမချင်းစာရေးတယ်။ညီမချင်းဆက်ပြီးတော့ Datedif က start date နဲ့ comma end date အဲ့ဒါနဲ့ Datedif Datedif ဝင်စား start date ဆိုတော့အလုပ်ဝင်ရက် comma end date ဆိုတာကယနေ့ရက်စွဲပေါ့19ရက်sorry ညီမချင်း Datedifဝင်စားအလုပ်ဝင်ရက် comma ခံလိုက်လို့ယနေ့ရက်စွဲက end date ကယနေ့ရက်စွဲ comma အဲ့ဒါတော့နှစ်နဲ့လိုချင်တာဆိုတော့ year y ပြီးဝင်ပိတ်ပြီးရင်အနာလေးခေါက်လိုက်ရမှာပဲ6နှစ်ခဲ့ပြီဒါလေးကိုပြီးရင် G4 ဆိုတာကကျွန်တော်တို့နေဆွဲကိုကပုံနေထားမှဆိုတော့ဒေါ်လာဆိုင်လေးတက်ချင်တယ်ကိန်းနေထားချင်တာပေါ့အဲ့ဒါရင် F4 ကိုနှိပ်ပြလိုက်ရင်ဒီလိုလေးဖြစ်လာပါပြီအနာခေါက်လိုက်ရင်နောက်ဆွဲချလိုက်မယ်6နှစ်4နှစ်9နှစ်2နှစ်2နှစ်ခွန်6 8 10နှစ်ဟုတ်ပြီနောက်တစ်နည်းကတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ညီမျှချင်း today minus ဒီယနေ့ရက်စွဲပေါ့နော်ယနေ့ရက်စွဲအနှုတ်အလုပ်ဝင်ရက်ဒါလေးကိုဝင်စားခွင့်ပေးလေးနဲ့ခတ်မယ်အစား365ဒသမ 25ဘာလို့25ထည့်တာဒသမ25ထည့်တာလဲဆိုရင်ကျွန်တော်တို့ကမြန်မာပြက်ကလေးမှာ၄နှစ်တခါတရက်တိုးတယ်အဲဆိုတော့365ရက်ဒသမ25ထည့်တာပါအဲ့ဒါလေဟုတ်လားဒါကဒီဒသမနဲ့ဆိုတဲ့ဒသမလေးတွေဖြုတ်ချင်လို့ရှိရင်ဖြုတ်ခြင်းဒါလေးနဲ့ဖြုတ်လို့ရပါတယ်ဒသမ2နှစ်ဒါဆိုရင်ဆွဲချတာကျွန်တော်တို့ G4 ကိုဘာလုပ်ရမလဲဆိုလို့ရှိရင်ကိန်းနေထားမှာပြီးရင်ဆွဲချလိုက်ရပါပြီဒါကတော့လုတ်တဲ့တွက်နည်းပေါ့လုတ်တဲ့တွက်နည်းဒုတိယနည်းပေါ့ဒီမှာ general တို့မဟုတ်နံပါတ်ထားလို့ရပါတယ် general ထားလို့ရပါတယ်date တော့မဖြစ်စေနဲ့ပေါ့နော်ဟုတ်ကြည့်ရှုပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ YouTube channel ဖြစ်တဲ့ Datedif Media ကို like and subscribe လုပ်ပေးပါဦးလို့မြင်တာရက်ခင်ချင်ပါတယ်နောက်ပတ်ကြလို့ရှိရင်နောက်တစ်ခုကြလို့ရှိရင်ပေါ့ကျွန်တော်တို့ကြာမှဘယ်လိုခွဲရဲဆိုတာလေးကိုတွက်ပြပေးမှာဖြစ်ပါတယ်ကြည့်ရှုအားလုံးကိုကျေးဇူးတင်ပါတယ်ငြိမ်းချမ်းရှိသောနေ့လေးဖြစ်ပါစေ